ချိန်လေးတိုင်းမှာကိုယ်တည်းရစရာတွေပေါ်လာမြဲချီမမေ့ဘူးသိရလားကံမဆုံးလဲမမေ့နိုင်ဘူးတွေဥကန်တော်များဟောချမ်းနေလာဝေးစတဲ့ပြန်ဝေးမြဲဝါရွှေနုခွင်ပြူရင်နေလိုက်ကုန်သွားချုံနေတော့ကိုယ်ချိန်လေးစကားလေးပြောသလိုပဲသူကိုနာရောက်လာပြီးတော့ကတ်ထိုင်သွားသလိုပဲဒီချိန်ဆွေးဟောင်းကပါလေးဟာချစ်စရာလေးပါကွယ်ချစ်စရာလေးပါကွယ်ကိုယ်လက်ကလေးတွေနှွေးထွေးလာတဲ့ချစ်သူလေးထွေးလေးပါခွေဒါလည်းအတွေ့ပါပဲရေပြင်းလေးကြည့်ကတက်ပြင်းလေးတွေချလာကိုမျောတဲ့အကြောင်းလေးသိများသိပါမလား